ထေ ne. de de en de en e ာင်ဂိုယား၈၃ခုနဲ့မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်၁၃မစ္စစ်ဒေးပါနှစ်နှစ်ဒေါ်တင်တင်လှပါငားအီစီရင်ထုံးအော်ဒီယိုဘွတ်ကိုအထပ်တန်းရှိနေဥအောင်ခိုင်ဦးအထပ်တန်းရှိနေဒေါ်ပြပြဖြိုးနဲ့တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီဇန်ဆောင်ရွက်ပြီးဒေါ်ယူပါစော်မင်းမှဖတ်ကြားခြင်းဖြစ်ပါသည် ပြေမဒုတိယအယူခံမှုဥက္ကဋ္ဌအဖြစ်ဦးမွန်စံလှိုင်အဖွဲဝင်းမြအဖြစ်ဦးတန့်စင်နှင့်ကုမြကျော်တို့ပါဝင်သောပโหတရားစီရင်ရေးအဖွဲ့ရှိတွင်မစ္စစ်ဒေးပါနှစ်နှစ်ဒေါ်တင်တင်လှပါငားအင်ရှင်ကအင်ငားအားနှင်လိုမှုဆွဲဆိုခြင်းမူလအင်ရှင်ွယ်လွန်တီကိုအကြောင်းပြုပြီးအင်ရှင်၏အမွေစားအမွေခံမဟုတ်သူအင်ပိုင်ရှင်များသည့်အင်ရှင်အဖြစ်သူရောက်နိုင်မရောက်နိုင် ဆုံးဖြတ်ချက်အယူခံတရေပြိုင်ဒေါတင်တင်လာတို့သည်သူတို့အဆိုပြုသည့်အတိုင်းအချင်းဖြစ်အိမ်ကိုမိဘများထံမှအမွေဆက်ခံရရှိခြင်းဖြင့်ပိုင်းရှင်များအဖြစ်သို့ရောက်ရှိလာသည့်တိုင်အောင်သူတို့သည်အယူခံတရေလူတို့၏မူလအိမ်ရှင်ဒေါခင်တင်၏တရားဝင်ကိုယ်စားလှယ်များမဟုတ်ကြသဖြင့်ဒေါခင်တင်ကွယ်လွန်သွားသည့်ကိုအကြောင်းပြုပြီးအယူခံတရေလူတို့၏အိမ်ရှင်အဖြစ်သို့မရောက်ရှိနိုင်ပေ။ဤအချိန်လေးတွင် အယူကန်တည့်ရဲ့ပြိုင်တို့ကမိမိတို့ကိုအယူကန်တည့်ရဲ့လူတို့ဤအင်းရှင်များအဖြစ်ဖြင့်တက်မှတ်၍ဆွဲဆူထားသည့်ဤအမှုမှာအောင်မြင်ရန်အကြောင်းမရှိပေ။အယူကန်တည့်ရဲ့လူအုပ်အတွက်ဥကြောတဲဘဟုတရားယုံရှိ니အယူကန်တည့်ရဲ့ပြိုင်အတွက်ဥဝင်းမောင်းဘဟုတရားယုံရှိ니အယူကန်တည့်ရဲ့ပြိုင်ဒေါ်တင်တင်လှဒေါ်တင်တင်ကြီးဒေါ်ကြွယ်ကြွယ်ဦးမမောင်ကြီးနှင့်ဦးစိုးမြင့်တို့ကဘကိုးမျိုး တနပ်ပင်လန်းလက်ပြကံရက်စာတိုက်ကြီးရှိမင်းလန်းအေအမတ်920မှမိမိတို့အမွေရခဲ့သောအိမ်ဖြစ်ကြောင်းအယူကံတရလိုမစ္စစ်ဒေးနှင့်ဒေါက်တာခင်အောင်မြင့်တို့သည်အဆိုပါအိမ်၏အောက်ထပ်နောက်ပိုင်းကိုတလှလှရင်ကျက်60နှုံးဖြင့်ငှားရမ်းနေထိုင်လာခဲ့ကြောင်းအယူကံတရပြန်ဦးစိုးမြင့်သည်ပဲခူးမြို့သို့အလောက်တော်ဝင်ဖြင့်ပြောင်းရွှေ့လာရာအချင်းဖြစ်ဥပစာတွင် ပြန်လေနေထိုင်လို့သောကြောင့်အင်ကန်းငားယင်းချင်းကိုရက်စဲခဲ့ကြောင်းရှိနေမှာတစ်စင့်နိုတ္တ္စာပေးပို့ခဲ့ကြောင်းသို့တော့အင်ငားများသည်ဖေရှားပေးခြင်းမပြုကြောင်းစသည်ဖြင့်အဆိုပြုကအယူကံတရားလိုတို့အပေါ်1960ပြည့်နှစ်မြို့ပြဆိုင်ရာငားယက်ကကြီးကျက်ရေးအုပ်ပဒေပုံမှဆနှစ်တက်ဆလုံးအယဥပ္ပစာမှနှင်ထုတ်ပြီးယံဘဂိုးမြုပ်နယ်တရားယုံတရားမှကြီးမှုအမှတ် လေမြင်ဆောင်80တွင်တရားဆွဲဆိုရာမြို့နယ်တရားရုံးကနှစ်ဖက်ကိုစစ်ဆေးပြီးနောက်ဒေါ်တင်တင်လှဆွဲဆိုသောအမှုကိုပါလလလိုက်သည်ဒေါ်တင်တင်လှတို့ကမြို့နယ်တရားရုံးဤစီရင်ချက်နှင့်ဒီဂရီကိုမကျေနပ်သဖြင့်ပဲခူးတိုင်းတရားရုံးတွင်အယူခံဝင်ရာကိုင်းတရားရုံးကအယူခံကိုခွင့်ပြုပြီးဒေါ်တင်တင်လှတို့ဆွဲဆိုသည့်အတိုင်းဒီဂရီချမှတ်သောကြောင့်မစ္စစ်ဒေးတို့ကဗဟုတရားရုံးတွင် IDM ဒုတိယအယူခံမှုကိုတင်သွင်းခြင်းဖြစ်သည်။အယူခံမှုတွင်တရလုတအူးဖြစ်သူဦးစိုးမြင့်ကအချင်းဖြစ်အိမ်ခံကို၎င်းဤအမှဖြစ်သူဒေါခင်တင့်ကအယူခံတရလုတို့အား1963ခုနှစ်မှစ၍ငားရင့်ခဲ့သောထွက်ဆိုသည်။ထို့သောဆိုလျင်အယူခံတရလုတို့ဤအင်းရှင်သည်ဒေါခင်တင့်ဖြစ်ပေသည်။ဒေါခင်တင့်ကွယ်လွန်သောအခါခင်ပွန်းဖြစ်သူ ဦးချစ်တီလိုပြနှစ်နှစ်တာသမီများကြံ့ရင့်ခဲ့သည့်ဖြစ်ရာ1960ပြည့်နှစ်မြို့ပြဆိုင်ရာငှားရမ်းကြကြီးကျက်၏အောက်ပဒေပုံမှန်နှစ်ဆလိန်ပါအင်ရှင်ဆိုသောစကရဲဤအတိတ်ပဲဖွင့်ဆုန်ချရာဒေါခင်တင့်ကွယ်လွန်သွားသည့်ကိုအကြောင်းပြုပြီးခင်ပွန်းဖြစ်သူဦးချစ်တီအယူခံတရလိုမစ္စစ်ဒေးတို့ဤအင်ရှင်အဖြစ်သို့ရောက်ရှိသွားပြီ။အယူခံတရပြန်ဒေါ်တင့်လှတို့သည် သူတို့အစိုးပြုသည့်အတိုင်းအချင်းဖြစ်အိမ်ကိုမိဘများထံမှအမွေဆက်ခံရရှိခြင်းဖြင့်ပိုင်းရှင်များအဖြစ်တို့ရောက်ရှိလာသည့်တိုင်အောင်သူတို့သည်အယူခံတရားလိုတို့ဤမူလအိမ်ရှင်တော်ခင်တင်ဤတရားဝင်ကိုစလေများမဟုတ်ကြသဖြင့်တော်ခင်တင်ွယ်လွန်သွားသည့်ကိုအကြောင်းပြုပြီးအယူခံတရားလိုတို့ဤအိမ်ရှင်အဖြစ်တို့မရောရှိနိုင်ပေ။ဤအခြေအနေတွင်အယူခံတရားပြိုင်တို့ကမိမိတို့ကို အယူခံတရားလိုတို့ဤအင်းရှင်မြားအဖြစ်ဖြင့်တတ်မှတ်၍ဆွဲဆိုထားသည့်ဤအမှုမှာအောင်မြင်ရန်အကြောင်းမရှိပေထို့ကြောင့်ဤအယူခံကိုခွင်ပြွွင့်၍ဘုကိုယ်တိုင်တရားယုံဤစီရင်ချက်နှင့်ဒီဂရီကိုပယ်ဖျက်ပြီးမျိုးနယ်တရားယုံဤစီရင်ချက်နှင့်ဒီဂရီကိုတရားယုံအစင့်စဇေယိနှင့်တကွာပြန်လည်အတည်ပြုလိုက်သည်ရှေ့နေကားကိုကြက်တုံညာဟုတတ်မှတ်သည်